ကျွန်တော်မေးတဲ့ဥစ္စာเนี่ยတခြားကြည့်ပဲเนาะကျွန်တဟော်တ်မတေးယ်နေတာဘာလို့ကျွန်တော်ဆွေးနွေးချင်တဲ့အကြောင်းအရာကိုကျွန်တော်ပြောပြီးတော့ topic ကိုပြောပြီးကျွန်တော်ဆွေးနွေးရဟเนาะဟုတ်တယ်ကိုအောင်ကရျွေန်းတကေိาုะကျွန်โတอော်เคခင်ဗျာဒဒီကဒီတိုင်းမဟုတ်ဘူးเนาะမေးဖို့ကိုဟုတ်တကဲ့ော့ဟုတ်ကဲ့โอเคเออကျွန်တော်ဖြေပေးပါမယ်ဟုတ်ကဲ့ပါโอเคကိုအောင်ရင်းခင်ဗျာဟုတ်ကဲ့အခုကျွန်တော်တို့လက်ရှိမှာဒီတက်မတော်ရဲမှာပေါ့เนาะကိုယ့်ရဲ့ဒီယုံကြည်ချက်ခံယူချက်ကိုเนาะဖွင့်ဟတဲ့အတွက်ကြောင့်မလို့အဖမ်းခံထားတဲ့ထောင်ချတဲ့ဒီအချုပ်လေးရောက်နေလို့အများကြီးရှိပါတယ်အဲ့ဒါကိုအကိုတိမယ်လို့ယူဆပါတယ်အဲ့ဒါအဲ့ကိစ္စသိပါသလားဘယ်ဘယ်လိုဖြစ်လို့ထောင်ကြလဲ။ဘာတွေလုပ်လဲ Facebook ပေါ်မှာတက် Facebook ပေါ်မှာတက်ရေးလို့ဆိုပြီးတော့မှအချုပ်လေးထည့်ထားတဲ့သူတွေအများကြီးပဲကျွန်တော်လုံခြုံရေးရကျွန်တော်နာမည်တွေထုတ်ပြောလို့မလွယ်ပါနဲ့အကိုအဲ့ကိစ္စကိုသိမယ်ထင်ပါတယ်ဥပမာ Facebook ပေါ်မှာသူတို့ရဲ့ကိုယ်ပိုင်အတွေ့အမြင်ယုံကြည်ချက်ကိုရေးတဲ့သူတွေနောက်ဆုံးပြကျွန်တော်ဆိုလို့ကျွန်တော်တို့ဒီထွက်လာတဲ့သူတွေကိုယ်တိုင်ကလည်းကိုယ်ပိုင်အတွေ့အမြင်ကိုပြောတဲ့လူတွေပဲအဲ့တော့ကျွန်တော်တို့ကိုမဖမ်းဘူးလို့အာမခံနိုင်လားဒါမှမဟုတ်အခုတက်တွင်းထဲကရေးနေပြီးတော့မှအချုပ်ကျသွားတဲ့လူတွေကိုတော့အကိုသိပါညလီားသူတာဟုတ်ကဲ့ကိုညီသူတာတစ်ချက်လောက်ကျွန်မဝင်ပြီဟိုကနော် moderate လုပ်ပေးပါစေလို့ဘာလဲဆိုကိုအောင်ရင်းပြောတဲ့အချက်ကသူကအင်တာနက်သုံးလို့ရနေတယ်ဒါပေမဲ့ channel လူတွေသုံးလို့မရဘူးလို့ပြောတာဘာအချက်ကိုမူတည်ပြီးပြောတာလဲဆိုမေးခွန်းနော်ဒီမေးခွန်းကိုအရှိမလဲကျွန်တော်ပြောွားကြတယ်ဆိုတော့အာကျွန်တော်သိချင်တာကိုအောင်ဟင်းကအခုလို internet သုံးခွင့်ရတယ်ဆိုတော့ကိုအောင်ရင်းအတွက်မှန်တယ်နော်အခုသုံးနေရအခုကိုရင်သုံးနေတက်ထက်ကနေသုံးနေလို့ပြောတယ်ဒါဒီအခုရဲ့အမှန်တရားကလူတိုင်းအတွက်မှန်သလားတက်ထက်မှာရှိနေတဲ့စစ်သားတယောက်ချင်းစီရဲမေတယောက်ချင်းစီကအင်တာနက်လွတ်လွတ်လပ်လပ်နဲ့ဒီလိုမျိုးပိတ်ပင်ခွင့်မရှိဘဲနဲ့သုံးခွင့်ရနေတယ်ဆိုတာမှန်သလားအဲ့ဒါမမှန်ဘူးဗျဘာလို့လဲဆိုလို့ရှင်ဒီကိုပိုင်ပေါ့နော်ကိုပိုင်နာမည်ဒီကအခုပြောတာကိုပိုင်နာမည်နဲ့ကိုပိုင်လွတ်လပ်ခွင့်နဲ့ရေးလို့မရအောင်အဲ့တော့ဘယ်ဘိုလ်ချုပ်ဘယ်စစ်သားတွေကတလူရေးနေလဲဆိုတော့ကျွန်တော်သွားကြည့်ပါသူတို့ဘာလို့ပဲရေးလို့ရလဲဆိုရင်ဒီနေရာမှာကျွန်တော်တို့လွတ်လပ်ခွင့်ကိုတော့ပုံစံပြောလို့ရမယ်မတို့သုံးလို့ရတယ်မှန်တယ်ဒါပေမဲ့ခုနကကျွန်တော်တို့ဒီပြည်သူတွေရဲ့ခံစားချက်ကိုကိုစားပြောပေးလို့မရအောင်နော်ပြီးလို့ရှိရင်ဒီနိုင်ငံတော်မှာဖြစ်နေတဲ့အခြေအနေအမှန်တွေကိုစားပြောလို့မရအဲ့လိုမဟုတ်ဖဲနဲ့ကျွန်တော်တို့ကဟာလာဒီဟာလာတက်မတော်ကြီးကောင်းပါတယ်ဆိုတဲ့အကြောင်းကိုတော့ Facebook ပေါ်မှာတက်ရေးလို့ရတယ် website ပေါ်မှာလည်းတက်ရေးလို့ရတယ်ကျွန်တော်တို့ပြောချင်နေတဲ့လွတ်လပ်ခွင့်လွတ်လွတ်လပ်သုံးခွင့်မရအောင်ဆိုတာကိုယ့်ရဲ့ကိုယ်ပိုင်ယုံကြည်ချက်ကိုယ်ပိုင်ခံစားချက်ကိုယ်ပိုင်အသိအမြင်ကိုလူသားတယောက်အနေနဲ့ရေးခွင့်မရတဲ့ကန့်သက်ပိတ်ပင်မှုပြောတာဖြစ်ပါတယ်အဲ့တော့ဒီနေ့ဒီကာလမှာဖုန်းတစ်လုံးရှိရင် Facebook သုံးရတာမှန်ပါတယ်တိုးတော့ Facebook သုံးခွင့်ကိုကန့်သက်ထားတယ်ပိတ်ထားတယ်ဆိုတဲ့ဟာဒီအသိအမြင်နဲ့လွတ်လွတ်လပ်လပ်ပြောခွင့်မရတဲ့အခြေအနေတစ်ခုအဲ့လိုမျိုးလုပ်ထားတော့ကျွန်တော်တို့ကဒါဒီအချင်းကြရအတိညာအချင်းကြမှုလို့ပြောတာဖြစ်ပါတယ်ခင်ဗျ Facebook ကိုကန့်တတ်ထားတယ်ဆိုတာဘာကိုကြည့်ပြီးပြောအတိညာအချင်းချမှုခင်ဗျကျွန်တော်တို့ပြောချင်တာ Facebook သုံးဆွဲမှုကိုပြောတာမဟုတ်ဘူး Facebook သုံးတဲ့နေရာမှာအတိညာကိုအချင်းချထားမှုဟုတ်ကဲ့ဘယ်လိုအတိညာအခုကျွန်တော်တို့ရဲ့အတိညာကိုအခုအနေနဲ့အခုရဲ့ယုံကြည်ချက်ခံယူချက်ကိုတကယ်ပဲပုံမှန်လည်းလည်းပြောပြနိုင်ရတဲ့အခြေအနေရှိပါလားတကယ်ကအခုဒီဒီကိုကဒီအဖွဲ့အစည်းတွေကိုကိုဝါသနာပါလို့မို့ကိုကနဲ့သူဒီအဖွဲ့အစည်းကိုကိုလှုပ်ချင်လို့မို့ကိုကဝင်လာတာဝင်လာတာဖြစ်တဲ့အတွက်ကိုရဲ့ခံယူချက်ကတော့ပြတ်သားတယ်နော်ကိုရဲ့အဖွဲ့အစည်းကိုဘယ်တော့မှလက်သက်စာမဖောက်ဘူးကိုရဲ့အဖွဲ့အစည်းမကောင်းကြောင်းကိုလည်းဘယ်တော့မှမပြောဘူးဟုတ်ပြီနော်အဲ့ဒါကိုရဲ့ခံယူချက်ပဲဟုတ်ကဲ့ပါဟုတ်ကဲ့ပါဒါတော့ဒါအကူပဲပိုင်းဖြစ်ပါတယ်ဟုတ်ကဲ့ဝင်းမောင်ချတာတွေအတိညာန်ပိတ်တာတွေမပြောနဲ့အကုန်လုံးဖွင့်တာလေကြိုက်တဲ့စာကိုလေ့လာလို့ရတယ်ကြိုက်တဲ့ဥစ္စာကိုအကုန်လုံးလိုက်ပြီးတော့ဖတ်လို့ရတယ်ကြိုက်တဲ့နိုင်ငံရေးကိုကြိုက်တဲ့ပို့ကြိုက်တဲ့နိုင်ငံရေးเนาะကြိုက်တဲ့သတင်းကြိုက်တဲ့လူဖတ်လို့ရတယ်အဲ့ဒါဘာလို့မရပါဘူးခင်ဗျာမရပါဘူးခင်ဗျာကျွန်တော်ကိုယ်တိုင်မရဘူးဆိုရင်ဘယ်နေရာမရကျွန်တော်ကိုယ်တိုင်ဒီထွက်မလာခင်မှာကျွန်တော်တို့ Facebook post တစ်ခုတင်ခဲ့ပါအဲ့တင်တဲ့ post ဒီเนาะဒါကျွန်တော်ကိုယ်တွေ့ဖြစ်ပါတယ်ဘာမှခက်ခဲခင်မပေါ့ဘူးဘိုဂျိုအောင်ဆန်းရဲ့မေကုံးကိုပဲတင်ခဲ့တာဖြစ်ပါတယ်အဲ့ဒီအပေါ်မှာเนาะဒီဒုတိယတမတော်ကဝေးဦးစီးချုပ်ကိုတိုင်း remind လုပ်ပါတယ်เนาะကျွန်တော်သူကနေတစင်ကျွန်တော်တို့ဟလာညွှန်ကြားရေးမှူးဘိုချုပ်စီအဲ့ဒါနေကျွန်ုပ်စီကတစင်ကျွန်တော်ထပ်ပြီးတော့မှလုပ်ပါတယ်ဒါကျွန်တော်ကိုယ်တိုင်းကြုံခဲ့ရတာပါလီစဲပြီးတော့ပြောစရာအကောင်းမရှိဘူးကျွန်တော်ကိုယ်တိုင်းကြုံခဲ့ရတဲ့ဒီအတိညာဉ်ကတ်တတ်မှုအတိညာဉ်ချင်းချမှုဖြစ်ပါတယ်ခင်ဗျအဖွဲ့အစည်းဆိုတာအဖွဲ့အစည်းဆိုတာဒီတိုင်းဟို PPO ဆိုပြီးတော့သွားလို့မရဘူးအဖွဲ့အစည်းဆိုတာတော့အဖွဲ့အစည်းတိုင်းပဲသွားလို့ရတယ်နော်ဒီမှာဟိုဥပမာတစ်ခုဆိုရင်ပေါ့နော်ဂျွာတူရမှာတိုက်ပွဲဖြစ်တယ်တက်မတော်နဲ့နက်နက်ခိုင်းနဲ့တိုက်ပွဲဖြစ်တဲ့အချိန်မှာအဲ့တိုက်ပွဲကတကယ်ဖြစ်တာပဲဒါပေမဲ့အဲ့တိုက်ပွဲကဘယ်လိုဖြစ်သွားလဲဆိုတော့အချင်းချင်းပြန်တတ်တာအချင်းချင်းပြန်လှုပ်ကြတာပြီးကြရင်တိုင်းသားတွေပေါ့အပြစ်ဖို့တာဆိုပြီးတော့အဲ့တဲ့ရင်ကခဏလေးနဲ့ရွာထဲမှာပြန့်သွားတာ
ဒါဥပမာပြောပြရအောင်နော်အဖွဲ့အစည်းတစ်ခုရဲ့သူ့ရဲ့သွားနေတဲ့လမ်းကြောင်းပေါ့နော်လမ်းကြောင်းသူ့ရဲ့ရည်မှန်းချက်ဒါတွေကတော့ကိုယ့်ရဲ့အဖွဲ့အစည်းကိုမထိခိုက်အောင်တော့ဒါလုပ်ရမှာပဲဟုတ်တယ်နော်ဒါကတက်မတော်အချက်ချင်းဖြစ်တာဟိုပြီးကြရင်လက်နက်ကိုင်တွေကိုအပြစ်ပုံချတာဆိုတဲ့ဒီသတင်းအမှားနော်ဒီလိုသတင်းအမှားတောင်မှလုတ်ပြီးတဲ့ခါကျတော့ဒီကိုယ့်ရဲ့အဖွဲ့အစည်းရတ္တိမှုကိုယ့်ရဲ့အဖွဲ့အစည်းဒီနာကတ်တွေအတွက်ကျေးဇူးပါကောင်းရင်ဖွဲ့စည်းတွေအတွက်ကျေးဇူးပါကောင်းရင်ပါဝင်ဆွေးနွေးပေးတာအခုမော်ဒူလာအနေနဲ့ကျွန်မဆက်ပြီးတော့အခြားသူတွေလည်းပါဝင်ဆွေးနွေးဖို့အတွက်ကျွန်မအခွင့်အလှမ်းပေးချင်ပါတယ်နော်ကိုအောင်ရင်ကတော့ပြောရတာကတော့ဒါအဲဒါ तू ကသုံးလို့ရတယ်ကျွန်တဲ့သူတွေပြောသုံးလို့မရဘူးလို့ပြောတာအဲဒါလုံးဝအဲဒါအချက်လက်မခိုင်မာဘူးလို့ပြောပါတယ်ဒါပေမဲ့ကျွန်မတို့ comment တွေမှာကြည့်လိုက်ပါနော်ဘယ်သူတွေကဒီသူတွေအများကြီးပြောနေကြတယ်ဘလို့ကန့်သက်ပိတ်ပင်ခံနေရတယ်ဆိုတဲ့အပိုင်းလေအခု VPN သုံးပြီးတော့ကျမတို့ Zoom သုံးနေရတဲ့အခြေအနေတွေအများကြီးဖြစ်နေရတယ်ရှိတယ်။ဒါအပြင်ကိုယ့်ရဲ့အမှန်တရားတစ်ခုဟာအလုံးအတွက်အမှန်တရားဖြစ်ချင်မှဖြစ်ပါလိမ့်မယ်လို့ကျမစကားလောက်ဆောင်ပြချင်ပါတယ်ကိုအောင်ဟင်းကို။အဲနောက်ထပ်တစ်ဦးကိုကျမဆက်ပြီးတော့ဖိတ်ခေါ်သွားမယ်နော်။ဒါတော့မက်တီတာဖြစ်ပါတယ်မက်တီတာပါဝင်ဆွေးနွေးပြပါအောင်ရှင်။ Hello မက်တီတာဟယ်လိုမတိတာပြောပါရှင်မတိတာမရှင်ကျမတို့အချိန်အားဖြင့်လဲအာတချို့ရလာပြီဆိုတော့ကျမတို့ main camp ကိုကိုဖိတ်ခေါ်ပါမယ်ပြောပြပါအောင်ရှင်အာဟယ်လိုဟုတ်ကဲ့မင်္ဂလာပါခင်ဗျအာကျွန်တော် main camp ကွာကျွန်တော်ကပြည်သူတယောက်ပါခင်ဗျကျွန်တော်အခုမေးချင်တယ်မေးခေါ်ပါနော်ကျွန်တော်ခုနကဒီတက်မတော်သားတွေအခု insa ပဲလုပ်နေတဲ့လူတွေနဲ့ဒီတက်သေးကလူတွေကိုအခုခုတော့ကျွန်တော်ဟိုဟိုဘုံဝီးမေးအောင်လိုင်းတို့ပေါ့နော်ကျွန်တော်ပေါ်ချုံဝီးအာဆိုဝင်းတို့အွန်လိုင်းတွေးတို့ပေါ့သူတို့ကတော့အားချမ်းသာကြရပါတော့ဒီကကျွန်တော်တို့ကျွန်တော်ဒီအခြေခံဥပဒေပါပါတဲ့လစာကတော့ဘလောက်မှမရှိဘူးပေါ့နော်ဒါပေမဲ့ဒီလိုအခုလိုမိုင်းတဲလိုမျိုးပိုင်ဆိုင်မှုအကြီးကြီးတွေအဲ့လိုပိုင်ဆိုင်မှုတွေရနေရအောင်ဟောဘလောက်ခိုင်းထုတ်ထားလဲဒါသူတို့မိသားစုက CYA ရောက်တက်တို့လို့ထင်လားဒါမို့ရင်ကကဲအကျိုးကြောင့်ချမ်းသာတယ်လို့ထင်လားအဲ့ဒါလည်းကျွန်တော်ဖြေပေးသေးချင်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ကိုကုမေးရလည်းမသိကိုကကုနာတက်တွင်းကအကူမရှိတင်ဖြေပေးပါလားကိုကိုအောင်ရင်ရှိသေးတာဟုတ် insert ပဲပို့ထည့်ပေးချင်ပါခင်ဗျာဟုတ် insert ပဲပါလို့ရှိရင်ကိုအောင်ရင်လည်းရှိဆိုတော့ကိုအောင်ရင်ရှိသေးလားခင်ဗျာခုန insert ပဲโอเคမရှိတော့ဘူးခင်ဗျာဟုတ်အဲ့တော့ in service ကဖြေတာပိုကောင်းမယ်လို့တွေ့နော်သူတို့ပိုတည်တာပေါ့နော်ဟုတ်တယ်ဟုတ်တယ် in service ကပိုတည်တယ်တယောက်လောက်ပြန်တင်လိုက်ပါလား in service တွေကတယောက်အခု in service ထဲရပါပြန်ဖြေချင်တယ်ဆိုတဲ့သူတွေဒီမေးခွန်းကိုဖြေရပါမယ်နော်ဟိုတယောက်လောက်တင်ပေးလို့ရမလားမသိဘူးရှင်ဟုတ် in service ဆိုရဲအဖွဲ့တွေကျွန်တော်တို့ဒီ comment တွေမှာလည်းအများကြီးတွေ့နေပါနော်ဟို mic ကျွန်တော်တို့တစ်ချက်လောက်ပြောလိုက်ပါစာတော့ပြန်ပို့ပေးပါနော်ပြန်ပို့လိုက်ကျွန်တော်တို့ဒီခါမိုက်တင်ပေးမယ်ဗျာကျော်ကြီးဆိုရဲတယောက်ကျွန်တော်တင်ပေးလိုက်ပါမယ် in service ပါ Okay ပါ Okay okay တင်ပေးပါတင်ပေးလိုက်ပါဦး။โอเคကိုကျော်ကြီးဖြေပေးပါခုနမေးခွန်းလေးပြ။โอเค မတက်လာသေးနဲ့တွေ့ဒီမှာ comment သူတင်ပေးလိုက်ပါသူက insert တယောက်လို့ပြောတယ်ဗျနောက်တစ်ခုကဒီဟာက media တွေမှာလွှင့်နေတော့ကျွန်တော်အချိန်7မိနစ်လောက်လေးယူခြင်းပါတယ်ပထမသဘောတူညီချက်ကတော့တနာရီအတိလို့ပြောပေးမယ်ဒီမှာလည်းစိတ်ဝင်စားမှုလည်းအရန်ကောင်းနေတယ်တဲ့ကြောင့်မို့ကျွန်တော်7မိနစ်လောက်လေးဟောပါပေါ့နော်ဒါ media တွေမှာလွှင့်မှုမှာ7မိနစ်လောက်လေးတော့ကျွန်တော်တို့ယူပါမယ်နောက်တစ်15မိနစ်မှာတော့ရက်မှာဖြစ်ပါတယ်ဒါလေးတစ်ချက်ကိုကျွန်တော်တို့အတိပေးခြင်းပါဆိုတော့ဒီမှာခုနကချက်ထဲမှာပါတယ်ဗျညီလေးတင်ပေးပါကိုကျော်ကြီး mic ဖွင့်ပေးထားတယ်ခင်ဗျာပြောပါကျွန်တော်တို့ကိုကျော်ကြီးခင်ဗျာไมค์ฟังเลยอ่ะครับกูจอยไม่ရှိတော့ဟုတ်ကဲ့အော်ရှိရပြကိုကျော်ကြီးไมค์ဖွင့်ကြည့်ပါဆိုတော့ insert တွေကအကဲကြီးများပါတော့ဖြေလို့ဟိုဒီစကားပြောလို့မပြည့်ဘူးဆိုလို့ရှင်လေဒီ check ကနေပြီးတော့ဖြေပြီးလို့ရပါတယ်โอเคဒါဆိုရင်ခဏစောင့်နေတော့တန်လန်းမှာကျွန်တော်တို့ပြည်သူတူအူကိုအလှည့်ပေးလိုက်ရှင်ပါတယ်အဲ့တော့ချိုးเชอรี่ခင်ဗျာပြောပြပါချိုချယ်ရီကြားပါသလားခင်ဗျာဟုတ်ကဲ့ကြားပါတယ်ရှင်အာကျမကတော့မေးခွန်းမေးချင်တာပါအဲဖေဗူလာအာနာသိမ့်မှုဖြစ်လာပြီးနောက်ပိုင်းမှာပေါ့နော်အစပိုင်းမှာပြည်သူတွေကအမ်အောက်ခြေကစစ်သားတွေနဲ့
ဆန္ဒပြမှုတွေကြုံတဲ့အချိန်မှာပြောတဲ့စကားတွေရှိရယ်ပြီးသူစစ်သားဆိုပြီးပြီးသူရဲတို့ဘာလို့អော်ခဲ့ရပေါ့နော်အဲ့ဒီနောက်မှာအကြမ်းဖက်ဖြိုဝင်တာတွေရှိလာတယ်အဲ့တော့အဲ့ဒီအချိန်မျိုးမှာပေါ့နော်ဒီ CDM လောက်တဲ့လူတွေအနေနဲ့ပေါ့နော်ကျွန်မသိချင်တာက CDM လုံးမယ်လို့ဆုံးဖြတ်ခဲ့တဲ့အချိန်မှာဒီလိုအမုန်းပြတွေအချင်းချင်းဖြစ်နေကြတဲ့အချိန်မှာပေါ့နော်ပြည်သူတွေဘက်ကကြိုးစုံမှုရှိမယ်လို့ယုံကြည်ခဲ့လာပေါ့နော်နောက်ဒီ CDM မလုတ်ခင်တုန်းကပြည်သူတွေဘက်ကကြိုးစုံမှုရှိမယ်မရှိမယ်အတွင်းနဲ့အခုလက်ရှိကြုံရတဲ့အချိန်မှာကြုံရတဲ့အတွေ့အကြုံတွေကထပ်တူကြတာကျွန်မသိချင်လို့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့ဒီမျိုးကိုဟုတ်ကျွန်တော်ပဲဖြေပြပါစီဒါ CDM လုတ်တဲ့သူတယောက်အနေနဲ့ပဲကိုစားပြုပြီးဖြေလိုက်ပါမယ်ခင်ဗျာဆိုတော့ဟိုဒီတကယ်တမ်းပြောရင်တော့ဟိုပြည်သူတွေပေါ့နော်ဒီလိုဒီကြီးဒီမှာပြောတဲ့စကားတွေကျွန်တော်တို့အဲဒီကာလမှာဒီ Facebook တွေမှာရှင်းတော့အားလုံးပြီးပါမမြင်နိုင်တာလည်းရှိတာပေါ့နော်တိုးတော့ကျွန်တော်တို့တုံးလို့ရတဲ့အခြေအနေမှာတော့ကျွန်တော်တို့မြင်တာရှိအဲ့ဒါတွေကကျွန်တော်တို့ဟိုရင်မထဲပို့လာထိပါတယ်မတို့ဒီမတို့ကကာကွယ်ရမယ့်သူတွေမတို့ဟိုဒီငါတို့ရဲ့အကာအကွယ်ကိုတောင်းခံနေရတဲ့သူတွေကိုမတို့ကဒီလိုမလုတ်တင်ဘူးဆိုတဲ့ဟာမျိုးကအရင်အကျိုးရှိပါတယ်။အဲ့ဒီရေလုတ်ခဲ့တဲ့အကျိုးဆက်တွေဟာအခုထွက်လာတဲ့ဟာဒီရာပေါင်းများစွာသောဒီတက်သားတွေဒါရေတက်ဖို့ဝင်ထွက်လာတာဖြစ်ပါတယ်။ဒါပေမဲ့စိတ်မကောင်းစွာနဲ့ပဲကျွန်တော်မှတ်မိရေပေါ့နော်။တပတ်လောက်နေတဲ့အခါကျတော့ပြည်သူတွေကဘာဖြစ်လဲဆိုတော့မထူးပါဘူးကွာတက်တဲ့လူတွေလည်းတက်နေရအောင်ဆိုပြီးတော့ဟိုအကုန်လုံးပေါ့ဗျာနော်။ဒီ institution တစ်ခုလုံးနဲ့ဒီခုနအလှအလှတွေကိုမကွဲတော့တဲ့အချိန်မှာဒါပြည်သူအပြစ်တင်တာတော့မဟုတ်ဘူး။အဲ့ချိန်မှာပြည်သူကလည်းအရန်ခံနေရတဲ့အချိန်မှာတော်ပြီကွာငါတို့မလုတ်တော့ပါဘူးกว่าဆိုပြီးတော့มาဖြစ်ပါတယ်ဟုတ်လားထွက်လာတယ်ຢາပေါင်းများတော့ထွက်လာတာဖြစ်ပါတယ်ဒီချိုးကာလာတွေမှာလည်းမယုံကြည်ခံရတာကြီးဟိုဖဲခြင်းတို့ထားတာမျိုးတွေနောက်ကတခุกခုဆိုရင်ဒီသူတို့ရဲ့ဝင်တာသူတို့ငါ့ကိုစစဘာပြောစေလဲလူစာပို့လာဆက်လာပြောမလားဆက်လာမြုပ်လေးလိုက်လုပ်ပေးကြပါတော့ဟိုကိုကြီးသူတို့ဆရာနည်းနည်းအင်တာနက်အခက်ခဲလေးရှိနေတယ်ဆက်လာတိကျကြပါသူတို့ကစကားပြောစေချင်တာလို့ဒီသူတို့ကဆုံးပါပဲဒီထဲမှာဝင်စားဟုတ်ကဲ့ကွာဒီမှာဒုလက်ကဒုလက်ကနေဆုံးကိုအင်တာဗျူတွေနေရပါဖြေမယ်လို့ပြောထားပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်စာနေအောင်ပါအဲ့တော့ခုနကကျွန်တော်တို့မတ်တင်ပြထားတဲ့လူရှိပါတယ်ဟုတ်ကဲ့ကိုကျော်ကြီး in service လို့သိရပါတယ်ခင်ဗျာဟုတ်ကဲ့အခုအနေနဲ့ခုနကကျွန်တော်တို့လေးလာနေကိုကျော်ကြီး in service တရားမှုနဲ့ဖြေပေးပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုကျော်ကြီးကြားလာပြီဆရာဘယ်လိုလဲကြော်ရည်အကောင်းဆုံးကလည်းမြုပ်ဖြေခိုင်းနေတာမြုပ်ဖြေခိုင်းတာဘာမှမကြည့်ရဘယ်တော့နေဝင်ရဟင်းကောင်းနေဝင်ဟုတ်ကဲ့ဟုတ်ကဲ့ကိုကျော်ကြီးမိုက်ကိုကျော်ကြီးပြောနေတဲ့အတိုင်းကြားပါတယ်ခင်ဗျာဟုတ်ကဲ့ in service တရားဝင်တဲ့ဘုလကမီးပေါ်ကိုတစ်ချက်တော့ဖြေပြီးပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်စာပြီးအောင်ပါဟုတ်ကဲ့ဟိုကိုကျော်ကြီးဟုတ်ကဲ့ရပါတယ်ခင်ဗျာကိုမင်းဟုတ်ကဲ့ internet တွေကိုကြည့်ရပါတယ်ဟုတ်ပါတယ်ခုနကဘယ်လိုပြောရမလဲမေးကုန်ပေါ့နော်ဗာလဲလူကြီးမို့လို့ဘယ်လိုချမ်းသာနေကြလဲကျွန်တော်အောက်ခြေစားတွေဘာညာဆိုပြီးတော့ခုနကမေးသွားတာကိုတွေ့ရဟုတ်ပြီကျွန်တော်ပြောချင်တာဒါအပြင်မှာလဲဒါစစ်တဲ့တယ်မှာမဟုတ်ဘူးဒါအပြင်မှာလဲကုမ္ပဏီကြီးရှိဒီတက်မှာကွန်မန်ထဲမှာကုမ္ပဏီဝန်ထမ်းတွေအများကြီးပါကောင်းပါလိမ့်မယ်ဆိုကြပါစို့စစ်တပ်ထဲကပုံစံနဲ့မပြောဘဲနဲ့အပြင်အရသာပုံစံနဲ့ပြောရမှာဆိုရှင်မန်နေဂျာတယောက်ကမန်နေဂျာရဲ့ယာတို့နဲ့မန်နေဂျာလာတာမန်နေဂျာလုတ်ပိုင်ကိုရတယ်မန်နေဂျင်းတယောက်ကလည်းမန်နေဂျင်းယာတို့နဲ့မန်နေဂျင်းလုတ်ပိုင်ကိုရတယ်သူ့ရဲ့ယာတို့နေရာဘယ်လိုပြောရမလဲသူရောက်နေတဲ့အဆင့်အတန်းပေါ့နော်နေရာပေါ်မှာမုတ်တည်ပြီးတော့သူ့ရဲ့လုတ်ပိုင်ကိုနေရာရတယ်ဒါတော့လူတိုင်းသိရတယ်
ဘယ်သူမှဆိုပါတော့အဲ့တော့ဒီလိုရလာတဲ့အခါမှာဘေးနာဒါတို့လည်းကိုယ်တွေလည်းလူကြီးဖြစ်တဲ့အထက်မှာပါကိုယ်စီဒီယံမလုပ်ဘူးတော့အင်စားပဲပါအင်စားပဲပါဒါပေမဲ့စီဒီယံလုပ်ဖို့ကြိုးစားချက်မရှိဘူးဒါပေမဲ့လူကြီးတွေကိုလည်းချစ်တဲ့အထက်မှာမပေါ့နော်လူကြီးတွေကိုလည်းချစ်တဲ့အထက်မှာပေါ့ပြီးတော့သူတို့လည်းကာကွယ်ပြီးပြောနေစရာအကြောင်းမရှိဟုတ်ပြီခုနပြောသလိုပဲလူကြီးကတ်တဲ့အခါမှာလေလူကြီးဖြစ်လာတဲ့အခါမှာလူကြီးနဲ့ပတ်သက်လက်လာပါရဆိုကြပါစို့ဗျာသူရပါတော့ကျွန်တော်ရှေ့တန်းထွက်ဘူးလေကျွန်တော်ရှေ့တန်းထွက်ဘူးလေဒါတက်ခွဲမှုနေရာနဲ့ post နဲ့ရှေ့တန်းထွက်ဘူးလေရှေ့တွေ့တဲ့အခါမှာကိုယ်အထက်မှာစစ်ကြောမှုတယောက်ရှိနေတဲ့အချိန်မှာဘယ်လိုပြောရမလဲစစ်ကြောမှုတယောက်ရှိနေတဲ့စစ်ကြောမှုတယောက်ရှိနေတဲ့အချိန်မှာကိုယ်ကစစ်ကြောမှုလက်အောက်မှာနေရဒါ normal ပဲဒါပေမဲ့စစ်ကြောမှုကအခါဟိုအကြောင်းဘယ်လိုလဲသူအကန်ဘယ်လိုရမလဲအခါခွင့်တင့်လို့ပေါ့နော်သူမိဘဆုံးသွားတယ်မိဘဆုံးလို့ပြန်သွားတဲ့အခါမှာကျွန်တော်ဟာဒီစစ်ကြောင်းမှာကျွန်တော်ကစစ်တပ်အားဖြင့်ရောစီနီယာအားဖြင့်ရောကြီးလို့ကျန်လူတွေကြီးလို့ကျွန်တော်ဟာစစ်ကြောင်းမှုခိတ္တစစ်ကြောင်းမှုရတော့ရတယ်ခိတ္တစစ်ကြောင်းမှုရလို့ရလာတဲ့အချိန်မှာဘာပြောင်းလာလဲဆိုတော့စစ်ကြောင်းမှုရတော့မရခဲ့တော့ကအချိန်နေနဲ့စစ်ကြောင်းမှုရတော့ပြနေတဲ့အချိန်ဒီအချိန်နေပြောင်းသွားဆိုကြပါစို့ရွာတကြီးကဟင်းလာပို့တာတော့အဲရွာဆရာမတွေပြတယ်သူတို့ချက်တယ်ဟင်းလာပို့တာဒီလိုမျိုးတွေပြောင်းလာဒါတော့ဘာမှမဟုတ်ဘူးတော့ရွာလေးတသေးလေးမှာခဏလေးနေတဲ့3 4 50ရဲ့လောက်စစ်ကြောင်းမှုလုပ်ခဲ့တဲ့အရာရှိတယောက်နေပြန်ရှိတာအဲ့တော့ဆိုဒီထက်ပိုပြီးယာတို့တွေအစင်တန်းနေမြင့်လာတဲ့အခါမှာလူကြီးတွေဖြစ်လာတယ်လက်မှတ်သူတို့ရဲ့လက်မှတ်တချက်ဟာအများကြီးတာဝါနိုင်ရုပ်ပိုင်ခွင့်တွေအများကြီးတာဝါနိုင်ဒီလိုအခြေအနေတွေကြောင့်ထုတ်တယ်မှန်တယ်လေလားကတော့မှန်မယ်လားကတော့3450ပဲရှိတာလာခတချို့တက်မလို့ကာကွယ်သူကျော်လာတာ30ပဲရှိတော့ဒီ30နဲ့တော့ဒီလူဟာတွေဝင်နေအောင်ပေါ့ဒါပေမဲ့ဘေးနာပြောသလိုမျိုးပေါ့နော်side effect ဒီပါလာတယ်ဒီလိုမျိုးလက်လာပါတယ်ဝင်လာတယ်ပေါ့ဒီလိုပါပဲဒါတော့ဒီလောကကြီးမှာဒီလိုပဲရှိတာပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုအပေါ်ကနေလည်းကဟိုတက်ခွင့်နဲ့ဒါချက်ဘူးရေဆိုတော့ဒါပဲကျွန်တော်တို့စီနီယာပဲပေါ့နော်ကျွန်တော်ဟုတ်ပါဟုတ်ပါပရမတ်ဆုံး live မှာဆွေးနွေးပူတယ်ဟိုအဲလေညီတုတာနဲ့တငယ်ချင်းဆိုပဲပြောပြဟုတ်ကဲ့ဟုတ်ကဲ့သူသိစုပါ comment အနေနဲ့ပေါ့နော်သူဘယ်လိုပြောမလဲအဲ့ဒီလိုပေါ့ဒီသူ့ရဲ့ဒီလိုရတဲ့ရည်မှုတွေကအခုအနေနဲ့လုံးဝကြီး fail ဖြစ်တယ်ထင်လာတာပြန်အခုရဲ့မထင်ပါဘူးမထင်ပါဘူးသိချင်တာပါဟုတ်ကဲ့မထင်ပါဘူးအခုကိုယ်နိုင်ငံကိုဘုလကပြောသွားတယ်အဖြစ်ပေါ်မှာ direct တော့မဟုတ်ဘူးကတော့ဒါပေမဲ့ indirect နည်းနဲ့ဒီ letter ကိုအခုအနေနဲ့ကမသိစိတ်တာလက်ခံနေရဆိုတာကိုအခုကိုတတိထားမိပါလားဟိုကျွန်တော်အခုကြည့်နေတာပါကျွန်တော်မေးလို့ဆိုတော့ဟိုလက်ခံနေပြီရပါတော့ဆိုတော့အခုလက်ခံနေရလို့ထင်တယ်ဟုတ်ဆိုကြပါစို့ကလက်ခံနေရလို့ပေါ့ပါဆိုကြပါစို့ညီလေးကဟိုမှာညီလေးဇာနေအောင်ပေါ့နော်ဟုတ်ပြီညီလေးရဲ့မင်းနေရာတနေရာရောက်လာမင်းကမင်းလက်မှတ်တစ်ချက်ထိုးလို့ရှင်အော်မင်းကိုလာပြီးတင်တာတွေကုမ္ပဏီပိုင်ရှင်ပေါ့ကွာတင်တာတွေကမင်းကိုလာခေါ်တယ်တင်တာ3 5ခုလာရတယ်မင်းကိုလာပြီးတင်တာလာတင်ရတယ်ဟုတ်ပြီမင်းဒီတင်တာ5ခုထဲမှာမင်းကြိုက်တဲ့တင်တာတစ်ယောက်ကိုပဲမင်းကလုပ်ပိုင်ကိုပေးရမှာဟုတ်လား construction ဆောက်တာပြီးဆိုကြပါစို့လုပ်ပိုင်ကိုတစ်ခုပေးရမှာအဲ့တော့အဲ့5ခုလုံးကောင်မင်းကိုလာပြီးချင်းကဲတဲ့5ခုလုံးကောင်သူတို့အရေးချင်းအစ်စ်အမှန်နဲ့သူတို့အရေးချင်းအစ်စ်အမှန်နဲ့မင်းကိုလာပြီးတော့ဘယ်လိုပြောမလဲတင်လာလာတင်မယ်လို့မင်းထင်နေရမင်းကိုလက်ထိုးတဲ့လူတွေရောမရှိနိုင်ဘူးကျွန်တော်တင်တာလေးကိုတင်ပေးပါဗျာလက်မလေးထိုးပေးပါကျွန်တော်သိန်း100ပေးပါကျွန်တော်တင်တာလေးကိုလာပေးပါဗျာသိန်း100ပေးပါမရှိနိုင်ဘူးလားညီလေးရောအဲ့ဒီဟာကညီလေးရောအတန်းကဟုတ်တယ်ဒါအင်စားပဲတရားအကောင့်လုံးနဲ့လည်းပြောတာတဲ့ပြောတာရှိတယ်အဲ့တော့မင်းညီလေးကိုတိုင်ရောအဲ့တင်တာကိုမင်းကဟုတ်ပြီအဲ့ကုမ္ပဏီ၅ခုလည်းနောက်ကျရဆိုရင်စုံစမ်း construction တွေခိုင်မခိုင်စုံစမ်းပြီးတော့မှမင်းတကယ်ကိုပြည်သူဝန်ထမ်းကောင်းကြီးပြည်ပြည်နိုင်ငံဝန်ထမ်းကောင်းကြီးပြည်ပြည်မင်းလက်မထူပါလားအမဟုတ်ရင်မင်းလက်စားပြီးတော့လက်မထူပါပုံပေးတဲ့လူလက်မထူပါဒါလူရဲ့ဟုတ်တာဘယ်သူမှအပြည့်ပြောတာမဟုတ်ဘူးဘယ်သူမှတတ်ခိုက်တယ်လို့မဟုတ်ဒါလူရဲ့သဘောတူအောင်ဗျဟုတ်ကျွန်တော်မေခန့်ကိုပါခင်ဗျကျွန်တော်ဒီမေကိုမေးရဲ့ဒီပါခင်ဗျအားကျွန်တော်တစ်ချက်ပြောပါရစေနော်ဟုတ်ဟုတ်ဟာကိုဖိပေးတဲ့ကျွန်တော်ကိုကျေးဇူးတင်ပါခင်ဗျကျွန်တော်ကျွန်တော်တို့လိုချင်တဲ့သွားချင်တဲ့နိုင်ငံကအဲ့လိုမျိုးအထက်အရာရှိကယာရုရတော်လို့ဆိုပြီးလက်စားတဲ့နိုင်ငံမျိုးကျွန်တော်တို့မလို့ချင်ဘူးဗျ။အဲ့လိုမျိုးမိသားစုတစ်ယောက်ကိုဟုတ်ကဲ့ခဏတည်းဆိုဆိုင်းဆိုင်ဟုတ်ကဲ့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 ဟုတ်ကဲ
်ဟုတ်သူ့ရဲ့မိသားစုကိုအာသူ့မှာတင်တာပေးခွင့်ရှိရတယ်သူ့ရဲ့မိသားစုသူ့ကိုလက်ထွက်ပေးလူပေးတဲ့စနစ်မျိုးအာဒါဟိုကိုယ်စကြောင်းဝဖြစ်သွားလို့ရွာသကြီးကကိုယ်ကိုလာပြီးတော့အာလာပြီးထမင်းကျွေးရမယ်ဆိုတဲ့အာနိုင်ငံမျိုးပေါ့နော်အာအဲ့ဒါပြီးတော့ကိုကအလုပ်ပိုင်ခွင့်ရှိသွားလို့ကိုကပို့ပြီးတော့လုတ်လို့ရရလုတ်တယ်ကွာဆိုတဲ့နိုင်ငံမျိုးမလိုချင်တာပဲကျွန်တော်တို့ကအဲ့ဒါမှကျွန်တော်တော်လန်းနေတာအဲ့တော့အာကျွန်တော်ထင်တာတော့အကူနဲ့ကျွန်တော်နေကဟိုဘယ်တော့မှဟိုညှိလို့ရမယ်လမ်းကြောင်းတစ်ခုတော့မဟုတ်တော့ထင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်သွားတဲ့နိုင်ငံဟုတ်အဲ့တော့ကျွန်တော်သွားတဲ့နိုင်ငံကအကူတို့ဒီတစ်ခုခုလုတ်ချင်တိုင်းလုတ်လို့ရတယ်ကွာလုတ်တယ်ဆိုတဲ့နိုင်ငံမျိုးမလိုချင်ဘူးကွာကျွန်တော်တို့ကပြည်သူတောက်နေတဲ့အဲ့ဒါကိုပြောချင်ပါခင်ဗျာကျေးဇူးတင်ပါခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့တခြားသူကိုအလှည့်ပေးအောင်နော် match ဆက်ဆက်ပြီးတော့ဆောင်းလို့ဟုတ်ကဲ့ပါဟုတ်ကဲ့အခြားသူကိုကျွန်တော်တို့အလှည့်ပေးမယ်အခုဒီမှာဟိုပြောတဲ့ဟာမှာအရှေ့ကကိုမင်းသွန်းပြောရတဲ့ထဲမှာဆိုရင်ဒါလက်လာပါကိစ္စပေါ့နော်ဒီလက်လာပါဆိုတာလဲတော်ယုံတန်ယုံဒါဟိုယုံကြည်လို့လေးစားလို့ဟိုပေးစာဟိုလာပြီးတော့လက်ဆောင်ပေးတာမဟုတ်ဘဲねကြောက်လို့ပေးတာမဖြစ်နိုင်ဘူးလားတက်နဲ့တွေကင်ထားတယ်เนาะရွာတွေမှာဒီလူတွေကိုမပေးရင်မကန်းရင်ဘာဖြစ်သွားမလဲလူတိုင်းသိတယ်ဆိုတော့အဲ့ဒါကအကြောက်တရားပေါ်မှာအခြေခံပြီးရလာတဲ့လက်လာပါတွေကတကယ်စားလို့ရောဟိုမျိုးကြရဲ့လားเนาะဒါတွေကလည်းကျမတို့ပြန်စဉ်းစားဖို့လိုမယ်လို့ထင်တယ်เนาะကျေးဇူးပါလို့ဆိုတော့နောက်ထပ်အခြားမိကုံးလေးတွေလည်းကျမတို့ရှိရဲ့အခုဒီမှာကျမတို့ပြည်သူတွေကလည်းသူစစ်တပ်ထဲကသူတွေပြောကြတဲ့ incentive တွေပြောကြတဲ့အတွေ့အကြုံကိုတုံ့ပြန်ပြီးပြောနေကြတာလည်းကျမတို့နားထောင်ပေးပါအာလေးစားပေးပါเนาะဆိုတော့နောက်ထပ်မိကုံးလေးဆက်ပြီးမိဖို့နောက်တစ်ဦးကိုကျမတို့ဖိတ်ခေါ်မယ်เนาะကျမ3မိနစ်ပဲကြာမှာတော့တယ်ဒီနေ့စကားပိုင်းတော့ကျမသိမကြခင်အာပြီးတက်ရမှာပေါ့နော်ဆိုတော့နောက်တူဦးနေနဲ့ကျမဒီမှာတက်နဲ့ပတ်သက်တဲ့မိသားစုအတိုင်းဝိုင်းတဲ့က Kevin ဆိုတဲ့တယောက်ကမိအာဖြည့်ချင်ပါတယ်ဆိုတဲ့သူသူ့ရဲ့အတန်လဲကျမနားထောင်ကြည့်အောင်ပါ Kevin ကိုအရင်ဖိတ်ခေါ်လိုက်ပါမယ် Hello Kevin ရှိနေပြီလားဒီထဲမှာကဲဗင်မရှိဘူးဆိုနောက်တူကျမတို့အာပြောထားကြတဲ့ဟာတွေရှိရဲ့မင်းတို့ကတနက်ရှိနေလို့မတောင်းဘူးပြောလဲကြောက်တော့ပြီးနေရမှာပေါ့ကွာဆိုရဲဂျက်ကတယောက်ပြောတယ်လက်ဆောင်မှုကိုတာယာနေပြီလားဆိုပြီးကောင်းကလည်းဆွေးနွေးထားတယ်တနက်ကင်ပြီးအစားအသောက်တစ်ခုတောင်းတာဟာဓမြတိုက်တာပဲအာနာကင်ပြီးလုတ်ပိုင်ခွင့်တောင်းတာကလည်းဓမြတိုက်တာပဲဆိုပြီးမျိုးဦးကလည်းတုံ့ပြန်ထားပါတယ်ဆိုတော့ကျမတို့ရနေတဲ့အခွင့်အရေးအရှိမလဲကိုအောင်ဟင်းဆိုတဲ့တယောက်ပြောသွားတာလည်းရှိပါတယ်เนาะဒါသူရနေတဲ့အခွင့်အရေးကလူတိုင်းရနေတယ်လို့ပြောပါပါတယ်တက်ထဲမှာမျက်စိဖွင့်နှာဖွင့်ပြီးကိုယ်အချင်းချင်းပြန်ပတ်ကြည့်လိုက်ကြပါပေါ့နော်ဟိုရနေတဲ့အခွင့်အရေးကိုလွတ်လွတ်လပ်လပ်သုံးလို့ရတယ်ချန်တဲ့လူတွေကသုံးလို့ရနေပြီလားဆိုတာပြောပေးပါအစင်တန်းတစ်ခုရောက်နေတဲ့ဟိုဒီအာယာရုယာခင်တစ်ခုရနေတဲ့လူတွေရပိုင်ခွင့်နေတယ်ပြည်သူတွေအစစ်တက်ထဲမှာရှိနေတဲ့လူတွေရပိုင်ခွင့်နေမတူနေဘူးဒါတွေကိုလည်းကိုယ်အမှန်တရားလူတိုင်းအမှန်တရားဖြစ်တယ်ဆိုတာမျိုးမမြင်ကြစေချင်ဘူးเนาะဆိုတော့နောက်ထပ်မိကုံးတွေရှိပါသေးသလားအခုညီသူတို့ချားမီကွန်းတင်မဲ့သူတွေရှိပါသေးလားရှင်။ Okay okay အဲ့တော့ကျွန်တော်တို့အခြေအပြည့်တော့မယ်ဆိုတော့လေကျွန်တော်တို့ဟိုနောက်နောက်တစ်ပတ်ကြာရင်တော့ပြန်ပြီးတော့ဆုံမယ်အဆုံကြပါမယ်အဲ့တော့ကျွန်တော်တို့အချုပ်အနေနဲ့ပြောချင်လေဆိုတော့ကျွန်တော်တို့ပေါ့နော်အခုဒီအပြည်သူစစ်သားအဖွဲ့ကကျွန်တော်တို့ဒီထွက်လာတဲ့သူတွေကိုလည်းအများကြီးဟိုကူညီနေရရှိတယ်အဲ့တော့လိုအပ်တဲ့အထဲမှာပေါ့နော်လှုပ်ချင်တယ်ပြည်သူပဲရက်ချင်ပြီးတော့မှအခက်ခဲရှိရင်ကျွန်တော်တို့ team ကိုဆက်သွယ်လိုက်ပါဆက်တွေ့လိုက်ပြီရှင်ကျွန်တော်တို့တက်နိုင်တဲ့ဘက်ကเนาะကျွန်တော်တို့ဟိုအရာအလုံးတော့ကျွန်တော်တို့လည်းအားမမခံကျွန်တော်တို့ကိုယ်တိုင်လည်းဟိုလုံခြုံမှုကအစားဟိုကျန်တဲ့အခက်ခဲကိုယ့်အကူပဲဖြေရှင်းအားလုံးအဲ့တော့နောက်တစ်ခုပြည်သူကလည်းဟိုကျွန်တော်တို့ဟိုဒီချိန်မှာအရန်ပင်ပန်းနေကြတယ်เนาะအဲသူတို့မှာငွေကြေးလည်းပင်ပန်းတယ်စိတ်လည်းပင်ပန်းတယ်ဒီကြားထဲမှာသူတို့ကကျွန်တော်တို့လည်းကုတ်တယ်ဒီလိုပဲပြည်သူတွေကိုလည်းကျွန်တော်ကမပြောချင်လဲဆိုလို့ရှင်ကျွန်တော်တို့အခုလုပ်နေတဲ့ဟာတွေဒီအထဲမှာဟိုလုံးဝပြင်မရတဲ့သူတွေအတွက်မရှိပဲပေါ့เนาะပြင်မရတဲ့သူတွေအတွက်လုံးဝကိုမရှိပဲပေါ့ကျွန်တော်တို့ကြည်ရွယ်ချက်ပြီးအထဲထဲမှာဒီအသိဉာဏ်အရကျွန်တော်ဒီဘက်ပြည်သူဘက်ကိုရက်ချင်တယ်ဒါပေမဲ့အတားဆီးရဲ့အခက်ခဲတွေရှိနေတယ်အဲ့လိုလူတွေကိုကျွန်တော်ပြည်သူတွေကဘယ်လိုဆွဲထုတ်ပေးမလဲပြည်သူရဲ့မြင့်တာနဲ့ပြည်သူရဲ့အားနဲ့ဘယ်လိုဆွဲထုတ်ပေးမလဲဆိုတာကိုကြည်ရွယ်တာဖြစ်ပါအဲ့တော့ကျွန်တော်ခုနကဒီ internet မကောင်လို့ပြတ်သွားတော့ဘူးနော်အဲ့အချိန်မှာကျွန်တော်ပြောခဲ့တယ်လို့ပဲပြည်သူတွေကအစာပိုင်းမှာဒီဒူးထောက်ပြီးတော့မှတောင်းပန်ခဲ့ကြတယ်နောက်ကျတော့ဒီရက်ဆက်မှုတွေကိုတွေ့တဲ့အခါမှာလုံးဝရက်လိုက်ကြတယ်အဲ့လိုမျိုးမလုပ်စီချင်ပါဘူး။ဘာလို့ဆိုကျွန်တော်တို့အလှအတစ်ခုချင်းအတွက်ကိုကျွန်တော်တို့မြင်ပေးပါ။အဲ့တော့ကျွန်တော်တို့ခုနပြောနေတာဒီပြည်သူစစ်သားလို့ပြောလိုက်တာဒီရက်ဆက်တဲ့သူတွေအတွက်အပြည်သူပြန်မကြည့်တဲ့သူတွေအတွက်ရည်ရွယ်တာမဟုတ်ပါဘူး။အဲ့အုပ်စုကိုလည်းကျွန်တော်တို့ကဒီလက်နက်ကင်လမ်းစဉ်နဲ့ပဲဟာလားကျွန်တော်တို့ဒီထွက်လာတဲ့သူတွေတဲကရောပြည်သူတွေရောပြန်ပြီးတော့တုတ်ပြန်ပါပါ။เนาะကျွန်တော်တို့ဒီချော့နေကြလဲအကြောင်းမရှိပါဘူး။ဒါလေးကိုလည်းကျွန်တော်တခါလေးပြောချင်ပါ။အဲ့ဒါဆိုရင်ကျွန်တော်တို့ကဘာအတွက်စူးစမ်းနေလဲ။ဘာအတွက်စူးစမ်းနေလဲဆိုရင်ကျွန်တော်တို့ဒီစစ်ဥပဒေရဲ့အကျဉ်းသားဖြစ်နေကြတဲ့အထဲမှာရှိနေတဲ့သူတွေမိသားစုဝင်တွေထွက်ချင်ပေမဲ့ရုံးလို့မရတဲ့သူတွေကျွန်တော်တို့ကိုယ်တိုင်တော့မှဒါအဆုံးဆုံးနဲ့မှပါခဲ့တယ်တော်တော်ကျွန်တော်တို့ဂျီပဲထွက်လို့ရတာမဟုတ်ဘူးပ
ီသူတွေကိုဆက်သွဲရတယ်တီသူရဲ့အားနဲ့ထွက်ဒါကိုကျွန်တော်တို့ကကိုယ်တိုင်သိရတဲ့အကြောင်းဘလို့အဲ့ဒီအစုအဖွဲ့အတွက်ကိုကျွန်တော်တို့ဝိုင်းပြီးစူးစမ်းနေကြတယ်ဆိုတော့အခုရှင်းရှင်းလင်းလင်းကျွန်တော်ဒါအတိပေးချင်ပါတယ်တချို့ဒီပြည်သူတွေထဲမှာလည်းဘယ်လိုစိတ်ပြတ်မှုတွေပေါ့နော်ဖြစ်လာနိုင်တာမျိုးရှိပါတယ်ဥပမာဆိုရင်မတို့ကတော့စစ်သားတွေကိုမြစ်တာထားလဲရတာဒါပေမဲ့ဥပမာတက်နေတဲ့လူတွေကတက်နေတာဒါပေမဲ့အဲ့လိုမျိုးတွေမြင်မှာဖြစ်ပါတယ်အဲ့လိုမြင်တဲ့အခါမှာကျွန်တော်ဒီဘာတစ်ခုကိုမြစ်တာရက်ခံခြင်းတလဲဆိုရင်ကျွန်တော်တို့ဒီခုနပြောတဲ့လုံးဝမပြောင်းတော့ဘူးသူတို့ mindset ကိုမပြောင်းတော့ဘူးဒီတက်မလို့ပေါ့ပဲဟာတစ္ဆာရှိတော့မယ်ဒီလိုမျက်နှာကိုမကြည့်ဘူးဆိုတော့သူတွေကိုကျွန်တော်တို့လုံးဝမရှိရပါဘူးအဲ့ဒီသူတွေကိုရင်ဆိုင်ရွက်နေကတော့ကျွန်တော်လက်နက်ကင်လမ်းစဉ်နဲ့ထိတ်ကြိုက်တွေ့ပြီးရင်ဆိုင်သွားမှာဖြစ်ပါတယ်အခုကျွန်တော်တို့တွားနေတဲ့လမ်းကြောင်းဟာပြည်သူဘက်ကိုရက်တီခြင်းလေဒါပေမဲ့အထဲထဲမှာကန့်တတ်မှုတွေဟာတင်းချက်မှုတွေကြောင့်မလို့အခက်အခဲဖြစ်နေတဲ့သူတွေရှိပါတယ်အဲ့ဒီဟာဒီလေထောင်နဲ့တောင်းနဲ့ချီပြီးဖြစ်တဲ့အဲ့ဒီအရေးအတွက်ယာကင်လုံးတစ်ခုအတွက်ပဲရွေတယ်ဆိုတာကိုကျွန်တော်ရှင်းရှင်းလင်းလင်းလေးဒီကနေတဆင့်ဒါမိဘပြည်သူတွေကိုအတိပေးခြင်းပါခင်ဗျာအခုကျွန်တော်တို့အချိန်အရာကျွန်တော်တို့ဟလာဒီနေရာမှာပဲကျွန်တော်တို့ရရတော့မှာဖြစ်ပါတယ်အဲဆိုတော့ကျွန်တော်တို့ဒီပြည်သူစစ်သားเนาะ page မှာလည်းကျွန်တော်တို့နောက်ထပ်အစီအစဉ်တွေနောက်တစ်ပတ်ဒီတနင်္ဂနွေနေ့မှာလုပ်မယ်အသေးစိတ်ကိုကျွန်တော်တို့ပြန်လည်တင်ပြပေးပါမယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ